တော်လိုက်ရဲ့အင်အားစုတွေရဲ့လက်များအလုံးနေပြီးတော့ဆိုတော့စစ်စေးရေးနဲ့ပတ်သက်လို့စစ်ကောင်စီဘက်ကပြည့်ရဲ့ပြုနေပေမဲ့စစ်စေးရေးကတော့အရှိန်ဟုန်ကောက်ကောက်နဲ့ထိုးဖောက်ဝင်ရောက်နေပြီလို့အန်ယူဂျီကာကွယ်ဝင်ကြီးဌာနကတုတ်ပြန်ပါတယ်ထအောင်သတင်းပေးပို့ထားပါတယ်ရှင် အမျိုးသားညီရွယ်ဆိုရာကာကွယ်ဝင်ကြီးဌာနလက်အောက်ခံတပ်တွေပါဝင်တော်လိုင်းအင်အားစုတွေဟာစစ်ကောင်စီအခြေစားရနေပြီးတော့ကိုတိမ့်ပိုင်နိုင်မှုအတွက်လမ်းများအလုံးနေပြီးတော့တိုးဆိုတဲ့စစ်စင်ကြီးကိုဆောင်ရွက်နေတာပါဒီစစ်စင်ကြီးနဲ့ပတ်သက်လို့စစ်ကောင်စီပြောရေးဆိုခွင့်ရှိသူဗိုလ်ချုပ်စော်မင်းထွန်းကစစ်ကောင်စီရဲ့၂၂ကြိမ်မြောက်သတင်းစာရှင်းလင်းပွဲမှာပြည့်ရည်ပြုပြောဆိုခဲ့တ
တော့သိုးဆိုတဲ့စစ်စေးကြီးဟာနေဆက်ဒေသတွေတဲမှာကတော့ပဲတိုင်းနယ်ပြည်နယ်အများပြားပြင်စစ်တောင်းမြေဝါရန်ကုန်မန္တလေးအမြန်လန်းလမ်းဟောင်းစတဲ့နေရာတွေအထိထိုးပေါက်ဝင်ရောက်လာနေသလိုနေပြည်တော်နဲ့အနီးဆက်ဆုံးနေရာတွေအထိတိုက်ပွဲတွေပေါ်ဆောင်လာနေပြီလို့အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနဒုတိယတွင်ဝင်ဦးမောင်ဆွေကတုံ့ပြန်ပါတယ်အခုအချိန်နှစ်နှစ်ခွဲကျော်ကာလ2023ခုနှစ်အရောက်မှာဆိုရင်တော့ဒီနေဆက်ဒေသတွေမကဘဲနဲ့တနင်္သာရီမွန်ကချင်းစစ်တောင်းမြေဝန်ဒေသကရင်နီချင်းမကွေးစကိုင်းစတဲ့တိုင်းနဲ့ပြည်နယ်တွေပြီးတော့အဓိကအကုံစရာပြည်တော်စုလမ်းမအချို့တွေကိုလည်းဒါကျွန်တော်တို့ဒါစိုးမိုးထိန်ချုပ်နိုင်နေပြီလို့ဟိုပြောလို့ရပါတယ်အဲ့ဒီလိုပဲရန်ကုန်မန္တလေးအမြန်လမ်းရန်ကုန်မန္တလေးလမ်းဟောင်းအဲ့ဒီတဝိုက်တယ်မှာလဲကျွန်တော်တို့စိုးမိုးထိန်ချုပ်အခြေချနိုင်မှုအတွက်ကိုဒါထိုးပေါက်ဝင်ရောက်နိုင်နေပြီဖြစ်ပါတယ်ဒါတွေကလမ်းများအားလုံးနေပြီးတော့သို့ဆိုတဲ့စစ်စင်ရဲ့အစိအပိုင်းတွေဖြစ်10မီ10 10မီ10ဒါဒါကိုထိုးပေါက်ဝင်ရောက်လာတာဖြစ်ပါတယ်လက်ရှိမှာတော့စစ်ကောင်စီကမြေပြင်တိုက်ပွဲတန်တမန်ကြီးရတိုက်ပွဲဗနာရေးတိုက်ပွဲစိတ်ဓာတ်စစ်စင်ရေးတိုက်ပွဲတွေမှာမရှိမလာကြဆုံးနေသလိုမကြခင်လုံးဝပြိုလဲသွားတော့မယ့်အခြေအနေကိုရောက်နေပြီလို့လည်းဒုတိယတွင်ကပြောပါတယ်ဒါကြောင့်လမ်းမြအားလုံးနေပြီးတော့သို့ဆိုတဲ့စစ်စင်ကြီးရဲ့နောက်ဆုံးပိုင်းမှာပြည်သူတွေအားလုံးပူပေါင်းပါဝင်ကြဖို့လည်းတိုက်တွန်းပါတယ်။လမ်းမြအားလုံးနေပြီးတော့သို့ဆိုတဲ့စစ်စင်ကြီးရဲ့နောက်ဆုံးပိုင်းကလည်းစစ်အာဏာရှင်ကိုအပြစ်ပြန့်ချိန်မုန်းနိုင်ရေးပါ။ဒါကြောင့်ဒီစစ်စင်ကြီးရဲ့နောက်ဆုံးအပိုင်းမှာပြည်သူတွေအနေနဲ့ပူပေါင်းပါဝင်ပေးကြဖို့လိုပါတယ်။လမ်းမြအားလုံးနေပြီးတော့သို့ဆိုတဲ့စစ်စင်ကြီးအတိုင်းပဲဆရာနာရှင်ကိုအမြင့်ပြတ်ချိန်မုန်းတဲ့ပွဲမှာငါတို့လည်းပါခဲ့တယ်ဆိုတော့တမိုင်းကိုရေးထုတ်ပေးကြဖို့လဲတိုက်တွန်းနေပါလေကျေးဇူးတင်ပါတယ်ဒါပြင်ဒေါ်လိုင်းအားစုတွေဟာမြို့ကြီးတွေဖြစ်တဲ့ရန်ကုန်မန္တလေးတို့နဲ့အနီးဆက်ဆုံးနေရာတွေမှာလည်းရှိနေပြီဖြစ်တယ်လို့ NUG ကာကွယ်ဝင်ကြီးဌာနဘက်ကပြောဆိုပါတယ်လက်ရှိမှာတော့စစ်ကောင်စီရဲ့ပြိုကွဲမှုအစကိုရရှိနေပြီဖြစ်ပြီးဒေါ်လိုင်းရေးအောင်မြင်ဖို့အတွက်တော့မဟာဗျူဟာစစ်စင်ကြီးတွေကောင်းမွန်တဲ့မိမ့်ပေးညွန်ကြားမှုစနစ်တွေနဲ့စစ်ကောင်စီရဲ့လေကြောင်းနဲ့လက်နက်ကြီးတွေကိုတုံ့ပြန်တိုက်ခိုက်နိုင်ရေးတွေကိုဆောင်ရွက်နိုင်ဖို့လိုတယ်လို့လည်းလေးလာသူတွေကပြောဆိုကြပါတယ်ကျွန်တော်ထောက်အောင်ပါ